မင်္ဂလာပါ Utopia Handmade channel လေးမှာပြန်လဲကြိုဆိုလိုက်ပါเนาะဒီနေ့ထိုးပြမှာလေးကဒီလိုစပစ်ခိုင်ပုံစံလေးပေါ့เนาะထိုးပြထားတာပါဒါလေးတွေကတစ်လုံးချင်းကတ်ထားတာပေါ့เนาะထိုးပြမယ်เนาะဥမာအခါများထိုးလို့ပဲထိုးပြပါမယ်เนาะချင်း73ခုပါ1 2 3 4 5 6 9 10 11 12 13အလုံးထိုးပြီးရင်ဒုတိယပေါက်ကရင်ပြီးတော့ဒီနောက်ဆုံးပေါက်မရောက်ခင်ဒီပေါက်ထိပါเนาะ17ခုတိုင်းတို့17ခုထိုးပါမယ်เนาะ1 2 ဒီမှာချင်း73ခုထိုးပြီးတော့တိုင်းတို့17ခုထိုးပါရနော်တိုင်းတို့17ခုထိုးပြီးဒီမှာနောက်ဆုံးအပေါင်းမှာတစ်ပေါက်ထဲကိုပဲ3ကထိုးပါမယ်နော်တကယ်သားအားဖြင့်Wလို့ခေါ်ပါတယ်တိုင်းတို့လေးတစ်ပေါက်ထဲကို3ကထိုးပါမယ်3ကထိုးပြီးပါပြီဆိုရင်ဒီဘက်ကိုနော်ရှိပါပဲเนาะတိုင်းတို့10ခုထိုးပါမယ်เนาะ6 9 10ဒီဘက်ကရင်ပြီးတော့အရင်ဆုံးချင်း73ခုထိုးတယ်ချင်း73ခုထိုးပြီးဆိုရင်ပုံမှန်တိုင်းပဲချင်း17ခုထိုးတယ်ချင်း17ခုထိုးပြီးနောက်ဆုံးပေါက်မှာ3ခုပွားတယ်3ခုပွားပြီးတိုင်းတို့17ခုထိုးတယ်တိုင်းတို့ဆိုရင်နောက်ဆုံးပေါက်မှာတိုင်းတို့ဒီပေါက်တွေကို3ကထိုးတယ်ပြီးတော့တိုင်းတို့10ကထိုးတယ်10ကထိုးပြီးဒီဘက်အကိုပြန်အစကိုပြန်ရောက်ပြီးအစမှာဒီမှာတိုင်ပွားမယ်တိုင်ပွားတစ်ခုထိုးရနော်ဒီလိုဒီအစကိုပြန်ရောက်သွားပြီအမှဆက်ကောလေးနဲ့ချိန် round 2ပေါ့နော် round 2ကပထမဆုံးတိုင်ပွားတစ်ခါထိုးတယ်တိုင်ပွားတစ်ခါထိုးပြီးပြီဆိုရင်ဒီပဲเนาะ17ခုတိုင်တို့17ခုထိုးမယ်1 2 3 round 2ကအရင်ဆုံးပထမဆုံးပေါက်မှာတိုင်ပွားတစ်ခုထိုးတယ်တိုင်ပွားတစ်ခုထိုးပြီးပြီဆိုရင်တိုင်တို့10ခုထိုးတယ်10ခုထိုးပြီးသွားပြီဆိုဒီမှာ3ခုပွားထားတယ်ပထမ round မှာ3ခုပွားထားတဲ့နေရာမှာပေါ့နော်အမှတိုင်ပွားလေးတွေ3ခုထိုးမှာပဲတိုင်ပွားထိုးပြီးပြီဆိုပြီးတိုင်ပွား3ခုထိုးပြီးပြီဆိုရင်ဒီဘက်ကိုတိုင်တို့ကြီးပဲထိုးပါမယ်နော်တိုင်တို့3ခါ4ခါ5ခါ6ခါ9ခါ10ခါ9ခါ10ခါဒီနောက်ဆုံးပေါက်လေးမှာတိုင်ပွားပထမ round တော့ထိုးထားတယ်တိုင်ပွားပုံမှာပဲတိုင်ပွား2ခုထိုးပါမယ်နော်တိုင်ပွား2ခုထိုးရပါပြီနော်တိုင်ပွား2ခုထိုးပြီးပြီဆိုရင်ဒီကအစလေးနဲ့ရှက်ကော်လေးနဲ့ဆုံးတက်လိုက်ပါမယ်
အခု round 2 ပြီးသွားပြီ round 2 ပြီး round 3 round 3ကျတော့တိုင်တိုတစ်ခါပထမ round ဒုတိယ round ကတိုင်ပွားတွေရှိတဲ့နေရာပေါ့နော်အဲတိုင်ပွားတွေရှိတဲ့အပေါ်တွေမှာတိုင်တိုတစ်ခါတိုင်ပွားတစ်ခါထိုးပါမယ်နော်တိုင်တိုတစ်ခါအခုတိုင်ပွားတစ်ခါကျန်တဲ့ဟာတွေကတိုင်တိုတွေကြီးပဲเนาะတိုင်တိုပေါ်မှာတွေကတော့တိုင်တိုတွေကြီးပဲထိုးသွားမယ်တိုင်တိုပွားပေါ်မှာတိုင်တိုတစ်ခါတိုင်ပွားတစ်ခါဒီနားလေးပေါ့နော်ဒီနား3ခုဒီနား3ခုပွားထားတာအခုပထမတစ်ခုပွားထားတယ်ဒီ3ခုကြာရင်တိုင်တိုတစ်ခုတိုင်ပွားတစ်ခုတိုင်တိုတစ်ခုတိုင်ပွားတစ်ခုတိုင်တိုတစ်ခုတိုင်ပွားတစ်ခုဒီနားမှာလည်းတိုင်ပွားခဲ့တယ်ဒီနားမှာလည်းတိုင်တိုတစ်ခုတိုင်ပွားတစ်ခုထိုးပါမယ်เนาะအဲဒါဆုံးဒီနားထိထိုးပါမယ်เนาะ round 2တော့တိုင်ပွားခဲ့တဲ့နေရာတွေရောက်ပြီเนาะround 2ကတိုင်ပွားခဲ့တဲ့နေရာမှာတိုင်ပွားတိုင်တိုတစ်ခုပွားတစ်ခုပြီးတိုင်တိုတစ်ခုတိုင်ပွားတစ်ခုတော့3ခုထိုးပါဆိုတော့เนาะ3စုံထိုးပါမယ်တိုင်တိုတိုင်ပွားပေါ့เนาะ3စုံထိုးပါမယ်ပြီးရင်ဒီဟာတွေကတိုင်တိုတွေပဲဆက်ထိုးပါမယ်เนาะတိုင်တိုတွေကြီးပဲထိုးပါမယ်ဒီတိုင်ပွားလေးမရောက်ခင်ထိပေါ့เนาะတိုင်တိုတွေထိုးပါမယ်ဒီနားမှာရောက်သွားပါပြီเนาะဒီမှာတိုင်ပွား2ခုရှိပါတယ်ဆုံးတက်ခံနေနားမှာပါအဲ့မှာတိုင်2စုံပေါ့เนาะဒီမှာ1စုံထိုးရတဲ့အတွက်ဒီမှာ2စုံထိုးမယ်ဒီမှာတော့3စုံရှိတယ်အခုတိုင်တိုတစ်ခါတိုင်ပွားတစ်ခါတိုင်တိုတိုင်ပွားโอเคเนาะအခုဒီနေရာမှာတိုင်ပွားတစ်ခါထိုးပြီးပြီเนาะနောက်တိုင်ပွားမှာ2ခုပေါ့เนาะအဲ့လိုထိုးတဲ့အချိန်မှာချီဆက်ပါမယ်เนาะချီကိုအယောင်ပြောင်းပါမယ်ဒီလိုမြင်မှာပါဒီမှာဆက်ထားပါတယ်အယောင်ကမတိတာကိုဆက်ထားရတယ်သိပြီးတော့အယောင်ပြောင်းတဲ့နေရာမတိတာဘောเนาะအဲ့လိုဆက်လိုက်တာဒီနားမှာနောက်တစ် round မစခင်ကိုတစ် round ပြီးတဲ့အချိန်မှာဆက်ပါမယ်เนาะဒီမှာเนาะအဲ့လိုဆက်ပြီးခါမှဒီဘက်ကိုဆက်ကော်လေးလမ်းချိတ်ပါမယ်เนาะဒီလိုမျိုးချိတ်လိုက်ပါမယ်เนาะဒီနားမှာပါပြီးရင်နောက်ဆုံး round ကတိုင်မပွားဘူးတိုင်မလျှော့ဘူးဆက်ထိုးပါမယ်เนาะဒီလိုလေးပတ်လဲဒီထိုးပါမယ်เนาะဒီမှာပါเนาะဒီနားထိရောက်သွားပြီဒီနောက်ဆုံးတစ်ခုထိုးပါမယ်ဒီလိုလေးပါเนาะအခုပြီးသွားပြီเนาะဒီလိုမချိတ်ဘူးเนาะပြီးတော့မှအဲ့နဲ့ချိတ်โอเคဒီမှာရသွားပါပြီเนาะဒီလိုဆက်ဖြုတ်ချလိုက်မယ်အခုဒီနားမှာเนาะဒီမှာဒီလိုပုံစံလေးပြတော့ပါမယ်เนาะဒီပေါ့เนาะဒီဘက်ကိုဒီနောက်ကလှမ်းထိုးပါမယ်ဒီမှာပါเนาะဆိုပြီးတော့ဆက်ရတယ်မဟုတ်တော့အယောင်ဆက်တာလည်းမဟုတ်ဘူးဆက်ရလည်းမဟုတ်ဘူးဒီလိုလေးနောက်ချီသိမ်းလိုက်ရပါပြီเนาะအခုဒီဟာရဲ့ဒီဟာလေးတွေထိုးပြပါမယ်เนาะဒီကအရင်ဆုံးချိန်3ကထိုးမှာเนาะ1 2 3 3ကထိုးပြီးပြီဆိုရင်ဒီပထမဆုံးအ
ပေါက်ပေါ့နော်အပေါက်ကိုဒီဘက် crochet ကိုတစ်ခါပဲဖြုတ်မယ်တစ်ခါ5ခါထိုးပါမယ်နော်နှစ်ခါ3ခါ4ခါ5ခါတော်တော်မျိုးဖြုတ်ပါမယ်နော်ဒီအပေါ်မှာ1 2 3 4 5 6ခုရှိမယ်နော်အဲဟာကိုတစ်ခါလေးဖြုတ်ပါမယ်ဒီလိုမျိုးတစ်ခါလေးဖြုတ်ပါမယ်ပြီးရင်chainက1နဲ့နှစ်ခါ chain လုပ်ပြီးရင်ဒီစခဲ့တဲ့အဲအပေါက်ပဲရှက်ကော်လေးနဲ့ဆွဲပါမယ်နော်ဒီလိုမျိုးလေးပါအခုဒီဟာလေးပြလုံးလေးဖြစ်ချင်တယ်ပေါ့နော်လုံးလေးဖြစ်တယ်ကိုကရှည်မျောလေးလုပ်ချင်တယ်ဆိုရင်တိုင်ရှည်ဆွဲတဲ့ခါနည်းနည်းလေးကျိုးကိုရှည်လေးဆွဲရင်အဆင်ပြေပါတယ်နော်အခုစပတီပုံစံပဲနော်ပေါ်ကဂိုင်းလေးပုံစံငါရတော့ကိုစိတ်ချိုက်ထိုးရပါနော်ကိုစိတ်ချိုက်ဒီတော့ဟိုပုံနဲ့တစ်ထပ်လေးတူအောင်လဲဆိုပြီးမရှိပါဘူးဒါမျိုးဖြစ်တော့ပြီးရင်ဒီမှာနောက်ကင်ပြီးတော့ချီတစ်ခါလေးတင်လိုက်ပါမယ်အခုဒီနောက်ဆုံးသားလေးမှာပါနော်ဒီပေါ်အလုံးလေးရအဲ့လိုပဲကော်နဲ့ကတ်ထားတာပါနော်။ဘောင်းကော်လေးနဲ့ကတ်လိုက်ရပါဘူး။ဒါမျိုးလေးဆိုရပါပြီ။ဒါရဒီဘက်ကိုတင်လိုက်ရင်နော်။အောက်ခံများလေးထုတ်ပြတာအခုဒီဟာပြီးရင်အောက်ခံမှာကလလေးနဲ့တွဲလိုက်ရင်ရပါပြီနော်။